skibidi toilet တွေနဲ့ cameraman တို့ရဲ့နောက်ဆုံးတိုက်ပွဲထင်တာပဲဗျာဆိုတော့အားလုံးပဲမင်္ဂလာပါ join the mega တော့ my black nigger ဟုတ်ပါရဲ့ကျော်ဒီနေ့မှာတော့အစားပြောလို့ပေါ့နော် skibidi toilet တွေနဲ့ cameraman တို့ရဲ့နောက်ဆုံးတိုက်ပွဲညီပွင့်ထဲကျုံရောက်လာပြီဗျာကျော်ဒီနေ့မှာတော့ compare တိပါတယ်ကျွန်တော်က cameraman တယောက်ပါဗျာအဲ့ဒါကြောင့်မို့ကျော်ခုကဆိုရင် cameraman စခန်းထဲကိုရောက်ရှိလာပြီဖြစ်ပါတယ်ဟုတ်ပါရဲ့ cameraman တွေအများကြီးရှိတယ်ကနေပေါ့ငါဘဲကောင်ရွေးရမလဲကွာအာငါ big tv မဲလို့ကမလားအော်ငါဒီမှာ speaker မဲလို့ကမလားရောရဟဲ့ရောဒီကောင်လှုပ်လို့ရလားဝင်ငါဒီကောင်လှုပ်ရှင်တယ်ဒီတော်မဲ့တွေကွာရအောင် robot စိတ်ဝဲလို့ပြောတဲ့เอ้ยเวยย่าดาบ่กว่าเอ้าชมโลดีอาร์วันไทพูดรอ Facebook บ่ตัว Blossoy BLOYCOYS Blossoy ลุชาพี่รอ Blossoy เพจ Messenger นี่ Robot สีอโชตาซงซีนี่เวยอยู่ไล่ป่ะจอยก็ MV 123โตยินเลย 10% extra Robot สีย้ายอยู่ไล่ป่ะโอเคซอจอดีกาวเนเน่ซ่อจี้อ่ะดีกาวรอคัมออนฟรีเพย์ป่ะมาเพย์ได้อูเนี่ยดีกาวยอฟรีเพย์ล่ะอ๋อฟรีอ่ะวิดีโออะตะมายอโย TV แมนกว่า Nice ออดาจนเราမျိုးล่ะหมดจนเราမျိုးบ่ดิป่ะเฮียทอยเล็ตเบยฮะဟာကျွတ်တွဲမဲ့ဘလို့မယ်ဟာတေးသွားပြီဟော်ပြီကျော်ခုတော့ဒီမှာရိုးရိုးကင်မရာမဲ့အနေနဲ့ပြန်လည်ခွင့်လာပြီဗျဟာအဲ့မှာ CI တွေရှိရယ် CI တွေကဘလို့ရှောက်လဲဗျဟာရောလက်ပိုက်ထောင်ပြန်ဒီကဘာလာဟာဒီက Y2K အားလုံးပဲထူးတဲ့ရေးပါကျို့ဒီသိမ့်မှာဆိုရင်တော့ဖြင့် Skibidi Toilet တို့နဲ့ Cameraman တိုက်ပွဲတို့တိုက်ပွဲကြီးဝင်နေချိန်မှာ Cameraman တကောင်အရှိပါကနေပါတယ်ဟုတ်ပါ CCTV မဲ့အဲ့ဒါကျွန်တော်ပါဗျာဒီမှာကျွန်တော်ကနေပါတယ်ဗျာပြောင်းရေးငါချိန်နေရစိုးလဲငါလည်းစစ်မြေပြင်မှာကနေကွာစစ်မြေပြင်မှာကတော့ Cameraman ဖြစ်နေတယ်ဟာတေးပြန်ပြီဒီခါကတေးလုံးဖြူပဲယောဒီကောင်လှုပ်လို့ရလားအော်ရတယ်ဒီမှာအော်ဒီကောင်ကပြစ်လို့ရရအောင်ဒီမှာဟိုကောင်ပြစ်အောင်ပြို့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 ဒီမှာပြစ်လို့ရရကွာဟေးအလားအမအများကြီးပြေးအောင်ပြေးအောင်ရေးစကီပရီတော်တာတွေအများကြီးပဲကွာဘာကောင်တွေပြစ်ရတယ်မတက်တာပါလားအေးကောင်ငါ့မီးတော့မရောက်ရေးသူကချိန်စောကြီးတဲ့ကတေးပြီဗောကွာအေးအောင်ရေးငါဒီကောင်ရေးနဲ့ဆော့ရှင်လိုက်ရကွာပြီးပေးစမ်းပါကိုလူရဟိုရေးအာချုံပဲရှောင်းနေကွာခဏခဏတေးဖြစ်နေဟိုကျော်ဒီနေ့မှာတော့ကင်မရာမန်တလန်လို့ရရကျော်ကျော်တွေ့လား CCTV လာတော်လဲမန်လာကိုကသူစဉ်းစားကျော်လည်းမသိတော့တော်လဲကင်မရာအထက်တွေရောကျော်သုံးလို့ရတယ်ဒါပေမဲ့ကျွန်တော်က damage တော်တော်နဲ့ဗျကျော်နဲ့ပြေးဖို့လိုမယ်ဟိုဒါကျွန်တော်ဘက်ကကောင်းမယ်ဟာအဲ့ဘလူဆိုးလူဆိုးအကြီးရောင်ရင်တီတော့ပေါ့ဟိုဟိုဒီမှာကင်မရာမန်ပြပြအပြော့စားရှိရအမအမအဲ့ကောင်ရရမယ်ကျော်တေးစားလေးအဲ့ကောင်ထိုးအဲ့ကောင်ထိုးရအဲ့လိုဝိုင်းထိုးရဟေးဟိုကပြေးလို့ရပဲငါမသိခဲ့ဘူးကွာရှစ်ဖြီးပြီးပြေးရတာကွာကင်မရာမဲမမီဘာလားစပီဒီဝစ်ကပီဒီတော့တေးသွားရင်အချိုးပက်ကလာဟိုလေချိုးပက်ကတော့ဟိုမဟုတ်မတိုက်ပွဲဝင်ကြမေးလာချက်လာချက်တိုက်လို့ဖြောက်ချအာတေးသွားပြန်ရင်တို့ရောအဝေးပစ်ကောင်ပဲလို့တော့မယ်ရောင်ရည်ဓာတ်နေသေးပါဦးအဲ့ကောင်ကြီးကျန်းလုံးလိုက်တော့ကွာအဲတခါတေးသွားရဟာဟေးရောင်ကင်မရာမဲအင်ဂျင်အဆင်ပြေလာရှော့တော့ရကွာဟာဒီရောင်လေးပြာဖြစ်သွားရရောင်ဝင်တန်းတို့စပြာရောက်နေလားကွာဒီရောင်လေးအဝေးကနေဖြစ်ရမတက်တာလိုက်တော့ကွာ Oh my god အန်ဒီများတယ်ရောင်ကြီးရဲ့ဝေးကနေဖြစ်ရတာလေนี่บ่งอดิอ่ะสกิบรีตันนี่จ้าเนี่ยฮะอาชีอ่ะนี่จ้าล่ะน้องนี่จ้าเรางาเต้เว้ยโดอยู่หยังหิอ๋อเอ้ยไอ้สงวยหยังเยดิเอาติเด้ดิมาเฮ็ดล่ะไอ้หญีเล็กโกดิกองจูลุမျိုးတွေကိုမင်းတက်ခဲ့ရဲ့ရောင်မင်း1940တုန်းကတက်ခဲ့ရဲ့ရောင်အာဒီကောင်တေးပြန်ဟောကျွန်းမကင်မရာမဲ့တနတ်ရှိကွာအေးဒီကောင်လေးမိုက်ပါတယ်တနတ်လေးနဲ့ပြည့်ရောင်ဒီကောင်လေးကိုနောက်ပြန်ပြတ်တက်လာကုလို့ပြတ်တက်သားပဲတော်ကျိုးဒီမှာ first person နဲ့ပြစ်မယ်အရှိရကောင်လေးစကီဘီထွက်တဲ့တည်းနှိမ်နေမှဖြစ်မယ်ဒီကောင်လေးကအရင် over power လုံးနေဗျာဘယ်မနိုင်ဘူးဖြစ်နေဟေ့ငါးနောက်လိုက်ပြန်ပြီတော်ကျိုးဒီမှာငါဒီကောင်ပြစ်တာသွေးတစက်မှဒီကောင်မရော့တယ်လို့ပဲကွာဟောကောင်အဆင်ပြေလားအာငါမမီတော့မအေးအေးမမီနဲ့မမီနဲ့ကုလို့မမီနဲ့ no oh ကျိုးက way loot ထွက်လာလို့လိုက်တယ်ကွာဘာပါပြီငါကြည့်စမ်းဒီကောင်လေးထိရဲလားကွာဟောငါတေးခံပြစ်မယ်ရောင်မေးအတေးခံမျိုးပြစ်မယ်ရောင်အော်ဒီကောင်ရှော့သွားပြီနောက်ဆုံးတော့ let's go ဒါကျွန်တော်ပြစ်လိုက်တာပဲပျူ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 ရာရှေ့ရကောင်းလေအားလုံးခက်ခက်ရက်ကြရက်ကြကြောချေးရဆရာတို့ရှိရဲအဲ့ဒါဗားလဲဆိုတော့ Dorsoy ရဲ့ MV ဆိုရဲ့ page မှာ robot စီကိုအချိုသာစုံစင်းနေဝယ်ယူလို့ရပြီကွာအဲ့ဆိုင်မှာကြော်ကရိုင်းရောင်းနေတယ်ကွာတော်ပြားငါတိုက်ပွဲမှွင့်တော့ကပဲကတော့ပဲလုံးဝအသက်တာဆုံးနေရမယ် hey hey တိုင်းရောငါဖြောဖြေးသွားပါတော့ငါမရိုက်ကြတဲ့တော့ကောင်းပါဖြောဖြေးနေအစေးပဲကွာကွတော့အေးစစဖြောဖြေးတယ်တော့တားရီတော့ကမရိုက်ရင်တော့โอเคโอเคမရိုက်ရင်အားကပစ်တယ်ဟာတန်းရကြုံပြေးပြန်နေကွာဟိုမှာသူတို့အိမ်ထဲကငါသွားလို့ရပြီရောင်ရေတောလက်မန်းတွေကအရင်ကြမ်းတော့နေကွာငါတို့ကင်မရာမန်တွေဘယ်လိုလုပ်ရမလဲဟာစကီဘီတောလက်မှာရှင်တဲ့အကောင်ကသွားမရိုက်ဘူးအေးဒီကောင်ကမဖီဘူးကောက်လိုက်တော့ဟိုမှာတွေ့တွေ့လားရောင်ရေတောလက်ဒီမှာခေါင်းဘော်တွေโอ my god ဘော်တက်မှာရောင်ခုံလို့လည်းမရပါလားကွာဟာဂျင်းနေကွာရောင်တာယာဘော်တက်ရအမြင်ခုံနေထင်တယ်လေကွာမခုံပါလားမင်းတို့ဟာဘာကြီးလဲကွာอ่าโทเลทตัวคู่จ่าซ้องถ่ายอ่ะဒီမှာပြအောင်ဒါသူတို့ရဲ့ခေါင်းဆောင်ရဲ့ toilet မဟုတ်ပါဘူးเนาะငါဒီကဝင်ပုံးနေပဲအေးကောင်ပုံးလို့ပြောဟာဟောမိရောဟုံးတော့ဟုံးတော့ငါဒီကောင်တွေကိုအာယုံလွှဲထားသလိုဖြစ်နေကွာဒီမှာကနေခေါင်းတွေဒီမှာအာယုံလွှဲထားတယ်ဟေးယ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 ေးစကီဘီဒေါဒေါဒေါလောဗျာစီစီစကီဘီဒီစကီဘီဒေါတေးတာပဲကွာဝေးငါပြေးပြီငါပြေးပြီ
ငါစကရင်းမဲသွားပါလား what the hell ကျွန်တော်ရဲ့ TV ဆွဲရ TV ဒီမှာ relay light တွေတွေ့လား TV light တွေကျွန်တော်သုံးလို့ရတယ်ဟာကျွန်တော်ဒီမှာ TV မဲရကတက်တက်ချိန်နေလားဟာယောင်ယောင် TV ချင်းချင်းမချိန်ရနေလေကွာကျွန်တော်ရဲ့ဒီမှာ wow ခရမ်းရောင်ခရမ်းလုံးရောင်ရှိနေတဲ့ဒီအောင်တက်မယ်အာငါတေးသွားပါပဲကွာတော်ပြီးငါကင်မရာမဲလုပ်ပြီးကဘဲကတော့မေးဟေးယောင်ဟိုငါ CCTV မဲမဟုတ်ကင်မရာမဲဟာ webcam main webcam အတိုင်းနေပါဒီအနေအောင်တုံးကဘိုင်းလေကအေးငါမိတယ်ကွာအာတေးတာပဲကျောင်းဒီကင်မရာမန်ဘိုင်းလေဖလမ်ဘာကင်မရာမန်နဲ့ဒါချိရတာ skip it up top top up yes ရှာမကွာတော်နေရာတိုက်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 ငါရှုံးပြီငါကင်မရာမန်ပဲလုတော့မယ်မဟုတ်ဘူးငါတိုက်လက်မန်ပဲလုတော့မယ်ကွာကျောင်းရေတိုက်လက်တွေရဲ့အိမ်များကြည့်နေပါဦးလင်းထိန်တန်ရှင်းပြက်လန့်နေရပဲကွာငါတို့ကင်မရာမန်ဟာနေကွာကအေးငါကင်မရာမန်လာလုတော့မှန်သားရောမဟုတ်ငါတိုက်လက်မန်လာလုတော့မှန်သားပဲကွာ skip it up တိုက်လုတ်မယ်ကျောင်းဒီကဘိုင်းလေရောတန်သားကြီးကရှုပ်ဆိုးလိုက်တာဘညာအောင်ပြောဦးတယ်လေကိုဘညာလေ LOL ဘညာပြောဦးတယ်လေစောက်ခွက်ကြီးကမဲတဲ့တယ်ဗျဝဲဝဲကျို Sky Spider Skipper နေနဲ့ပြစ်လို့ရတယ်ဟာခေါင်းကောင်းလေး Let's go သွားပြစ်ကြမယ်ကင်မရာမန်လေးဟေးအော်ကင်မရာမန်လေးဒီကောင်ရဲ့ပုံမှာကင်မရာဒီလိုဟာရှိသားပဲငါမကြည့်မိလိုက်ဘူးကွာအေးဒါသူတို့စကားမှာသူတို့စကားကနေသူတို့အပြင်မထွက်နိုင်ဘူးပဲဒါကြည့်ရကင်မရာမန်လေးမျိုးတုံးတော့မယ် Skipper Toilet တွေနိုင်တော့မှာကွာဟိုငါ့ရဲ့ကြီးစံတစ်ချက်ကကျန်းနေရပဲကွာYes, side o yeah, kaja, kaja. Yes, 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 kaja. Yes, we got man, why no ya, why no ya? Allay, it's save. Oh, no, no, no. Oh, mudang, aru kakawa. Hey, side o, la, la, la. Oh, mama, camera, no ya, camera, man, no. Oh, TV, man, no. Stay away, ma, my lady. Speaker, show by. Another speaker, jiza, show by, yo, digone. But two, show by, yo, ye, middle toilet, man, in ya, duen, ya, bigwa. In ya, kai, neo.ဘလုံးမဖြိုးလို့မရဘူးလိုချောက်ကလိုချောက်ကโอเคပြစ်နေတယ်ပြစ်နေဟာငါပြစ်လာဘာလို့မထီရလဲဟုတ်ပြီကျော်ဒီနေ့မှာတော့တိုက်ပွဲထဲမဝင်တော့ကျွန်တော်တရားလိုက်ဟောတော့မယ်ဟုတ်ပါတယ်ဟေးကိုလိုတော့ယေရှုအကြောင်းဘသူကြားပြီလဲကွာမင်းတို့သိခဲ့လားယေရှုကငါတို့အတွက်တေခဲ့တယ်ကွာဟုတ်တယ်ငါတို့ရဲ့ပြစ်တွေအတွက်သူလောကကတိုင်ပုံမှာအသက်ပေးဆက်ခဲ့တယ်ပြီးတော့သူ၃ရက်နေ့မြောက်မှာပြန်ထလိုက်တယ်အာဆိုလိုရဲ့တဘောကငါတို့နှက်ပြစ်ရောက်ပဲကွာဟုတ်ရေငါတို့တွေယေရှုကိုယုံရင်နှက်ပြစ်ရောက်မယ်တားရီတို့မင်းတို့တေးပြီလားမင်းတို့တေးပြီလားကျွန်တော်တို့ကင်မရာမဲဟယ်လိုကိုယေရှုတေးပြီလားလို့ကိုအာဒီရောက်နေယေရှုမတေးသေးဘူးပဲရောယေရှုတေးပြီလားကိုလူရောခေါ့ထိုးသေးကွာတားရီတို့ကတရားလာဟောတာလေအာကရှောပြီတော်ပြီဒီမျက်နှာဆိုးတဲ့ကောင်ကြီးပဲပြန်လို့တော့ပဲစောက်ခွက်ကြီးကမဲတဲ့တယ်ပဲရောဒီကစစ်သားဘာလုပ်နေတာလဲမင်းသွားတိုက်လေးရောရောသွားတိုက်လိုက်ပါဦးကွာမင်းရလေအာဒီရောသွားရဖြက်ခဲကားနေရပြီဟာဒီရောကြည့်ရသွားတိုက်ထားတယ်ထင်ပါတယ်တင်းရဲ့အပြုံးအထွက်ခုတ်ကိတ်ဒီမှာပြစ်ကြမယ်ဒီမှာဒါဘာကြီးလဲစပီကာမဲလားဟုတ်တာဗော Oh my god ဒီမှာပြစ်ကြ Spider Man Spider ကင်မရာကွာ Spider Man မို့ကွာအားရုံဘာလာတိတိလေးနဲ့ငါ့ကိုလာပြုတ်လုံနေကွာရောရှော့လိုက်တော့ငါကောင်ရာညနေကမရှော့နိုင်သေးပါလား What the hell ရရဒီကမရှော့သေးပါဘလို့လားအာအကောင်သေးတာချခတ်သားပဲဒီကင်မရာတွေဖြိုးလို့မရတော့ကွာ။ယောက်ဒီယောက်ဒီဘယ်လောက်ထိ respawn မလဲကွာ။ဒီယောက်နေ respawn တာအများဆုံးလှိုင်တော့ငါပြောပြမှုရအောင်။ချော်ဟေးဒီကောင်။ဟောဒီကောင်တော့ငါ့ကိုတက်ခွင့်ပေးလိုက်ပါနော်။ငါကိမကောက်စားတဲ့ဆိုကကိကောက်စားတယ်ကွာဘီလိုကောင်။ Double point legend ဖုံးလိကွာဘီလိုကောင်လေ။ Double point legend ဖုံးလိဘလို့ကကိကောက်စားတယ်လေ။ယောက်အကောင်တိတိရပြည့်ရခတ်လိုက်တာကွာ။အကောင်နေပုံးတော့ရဟာ What the hell ။ယံပုံးရလေကွာ။Bro, Yeshua yang tiri lah lo. Bro, Yeshua tiri lah. Yo, bro, do you know Jesus? Aku show tuai ha, kau tiri terlu. Hola, amigo lo, ni kau jala. Ah, dia orang terus jen ya. Have phone ni, baru sih nak orang ni ada. Oh, skip ni tuai, sih nak orang ni ya. Ibu, baru sih nak orang ni. Hello, sebiji kau menggalap ba. Hey, main show tiri lah, ngah kau. Show lagi dong, aku show lah, tiri lah. Dia orang mana? Oh, dia mai dah ya.ကျော်ဒီမှာ Wolverine ဖြစ်သွားပါပြီကျော် X-Men ဖြစ်သွားပါခင်ဗျာ Let's go ကြမ်းချမ်းချမ်းချမ်းခုတ်လို့ရပြီကွာလက်သေးတွေနဲ့လက်သေးတွေဘာလို့ရှင်နေဆိုတော့ဒီကောင်လက်သေးညှိရမှာပြင်းလို့ပါအာသူ CI ပေါ်လာရေဟေးဟေးရောင်ရေငါတို့ခတ်ပြီးကွာဟောပါ Speaker ပဲကြီးစားပေါ်လာပြီလုံးရပါအောင် Mega Speaker မင်းတကယ်ပေါ်လာပြီရောင်ရေအေးပြစ်တယ်ဟာတကယ်ကြီးတကယ်ပြစ်တယ်ဟာဒီကောင်ကခုတ်နိုင်ပါမလားအာမခုတ်နိုင်ဒီကောင်တစ်ချက်ငါခုတ်လက်ငါရှိုးသွားတယ်ကျွန်တော်စစ်သားလုပ်လို့ရလားအော်ရရတော်ပြီကြည့်ရကင်မရာမန်တွေလည်းပြန်ပြီးကမ်ဘက်တော့မယ်ထင်နေရောင်ကြီးကင်မရာမန်ရဲ့ကမ်ဘက်တော့ငါတို့ဘလို့တားဆီးလို့ရမလဲကွာဒီရောက်တော့တစ်ချက်ခေါက်လိုက်ရင်ငါရှော့တယ်ရောင်ကြီးငါတော့မနောက်နိုင်ဘူးအေးထင်တာပဲအဝေးပြစ်တော့အဝေးပြစ်ကောင်ပဲလောက်ရတော့မြေကအဝေးကနေပြပြစ်မှရမယ်မဟုတ်ဒီကောင်အနီးကပ်လို့မရဘူးရဒီကောင်ငါကြည်စံထီးโอเคဒီကောင်ရှော့လိုက်ရောင်ငါတက်တာလာတာရောင်ပေါ်မင်းဘာလို့ပြန်နေရလဲရောင်တကယ်ရောင်ရောင်အဝေးကနေပြစ်လို့ရတယ်ကွာငါကောင်က
ကြည်စမ်းတော့နှေးတယ်ကွာခုံခုံပြတာပြတာ nice okay ကျုပ်ပြန်နိုင်ထားတယ်ကြရရအစေးပဲပြန်နိုင်ထားတယ်ကျုံကမတ်စမန်တော့ဝေးဝေးနေအောင်မအနည်းကြိတ်သွားမလို့ဟာဟာဟာဟိုကောင်ဟိုကောင်ကြီးဟိုအကောင်ကြီးရာလို့ကြပါဘူးအကောင်ကြီးကိုသဘင်ကောင်းတဲ့ကောင်ကိုဝိုင်းပြီးတော့ရှော့ပါတော့ကိုလူရာညဒီရောရှော့ပါမလားကွာညဘယ်ရှင်ရှော့မလဲကောင်ကိုလူမင်းဘယ်ရှင်ရှော့မလဲတင်းဘယ်ရှင်ရှော့ပြီလောတင်းအဘယ်ရှင်တို့ရှော့ပြီလောလို့မရှော့သေးပါငါခုံခုံဝင်ပြီးပြစ်နေရတယ်ကွာအမွေဒီကောင်မနိုင်ဘူးအန်နမီနဲ့တွေးရှိနေငါတော်တော်ချက်ဖို့ကောင်းနေကောင်ပဲကွာအော်ဒီရောရဲ့ခြေဆိုင်တစ်ခုမှကောင်မပြီးရောင်ကြီးမတော်ကောင်းစီပါလားကိုလူကိုလူထိန်းထားပေးဟိုက and what toilet လို့လို့ပါအောင်ကြာ guest toilet လို့ပါအောင်အော်မောင်ဟိုက်ဟိတ်တလာရဲ့ငီလေးကိုအဟိုအောင်တက်လို့တည်သွားဟာငါတက်လို့မဟုတ်ကွာငါကရောင်ချင်းနဲ့ပြစ်လိုက်ရကွာကျန်ကဒီကောင်ရိုက်လားဒီကောင်ကတုံးရိုက်လား let's go player robux